မြမအရေးနဲ့ပတ်သက်ပြီး EU လိုပြင်ပမိဖက်တွေရဲ့ပံ့ပိုးကူညီမှုတွေကိုထပ်လောင်းတောင်းဆိုတဲ့အာဆီယံရဲ့တောင်းဆိုချက်တွေကိုအတိအမှတ်ပြုပေမဲ့လူသိရှင်ကြားထုတ်ဖော်ပြောဆိုတဲ့လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဆိုပါတယ်ပြီးခဲ့တဲ့ဒီဇင်ဘာ14ရက်နေ့ကမြန်မာနိုင်ငံနဲ့ပတ်သက်ပြီးအတီးပြုချမှတ်ခဲ့တဲ့ EU ASEAN ထိပ်သီးအစည်းအဝေးခေါင်းဆောင်တွေရဲ့ပူးတွဲကြေညာချက်အပေါ်ကြိုးဆိုရလို့ NUG ရဲ့နိုင်ငံသားရေးဝန်ကြီးဌာနကဒီဇင်ဘာလ19ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်အဲ့ဒီလိုတောင်းဆိုမှုတွေကိုကြိုးဆိုပေမဲ့တောင်းဆိုမှုတွေဟာအစ်စ်မဟုတ်တဲ့အပြင်အရေးပါတဲ့အချက်လက်တွေကမပါဝင်ပဲကြန့်ရှိနေသေးတယ်လို့ NUG ကထောက်ပြပြောဆိုလိုက်ပါတယ်EU ASEAN ကတိကဝတ်ပြုမှုထဲမှာ2020အထွေထွေရွေးကောက်ပွဲရလဒ်ကိုအတည်ပြုလက်ကင်ထားပြီးအကြမ်းဖက်စစ်အုပ်စုရဲ့အတုအယောင်ရွေးကောက်ပွဲကျင်းပဖို့ကြိုးပမ်းမှုအလုံးကိုတာစီပိတ်ပင်ခြင်းအပြင်မြန်မာပြည်သူတွေရဲ့ဒီမိုကရေစီဆန္ဒအပေါ်လေးစားမှုကိုပြသတဲ့နယ်လို့ NUG ရဲ့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်ဒါအပြင်ဖက်ဒရယ်ဒီမိုကရေစီပြည်ညင်စာတမ်းကိုထောက်ခံရမှာဖြစ်ပြီးစစ်ကောင်စီရဲ့ဥပဒေမဲ့အရေးပေါ်အခြေအနေကြေညာမှုကိုလည်းပယ်ချရမယ်လို့ဖော်ပြထားပါတယ်။လေးရင်စီရောင်းချနေတဲ့သူတွေအပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ခြင်းအပါအဝင်အပြစ်မဲ့အရသာပြည်သူတွေအပေါ်နောက်ထပ်ရဆက်ကြကြုံမှုတွေပြုလုပ်လာနိုင်သေးတဲ့စစ်အုပ်စုရဲ့လှုပ်ဆောင်နိုင်စွမ်းကိုလည်းဖြိုဖျက်နိုင်ဖို့ထိရောက်တဲ့ဆောင်ရွက်မှုတွေကိုတောင်းဆိုတင်တယ်လို့လည်း NUG ရဲ့ထုတ်ပြန်ချက်ကဆိုပါတယ်နောက်ပြီးစစ်အုပ်စုအနေနဲ့နိုင်ငံရေးအကျဉ်းသားတွေကိုနောက်ထပ်ကွပ်မျက်တာမျိုးမပြုတ်နိုင်ဖို့ပြင်းထန်တဲ့ဖိအားပေးမှုတွေလည်းလိုအပ်တယ်လို့တောင်းဆိုထားပါတယ်ဒါအပြင်စစ်အုပ်စုကြောင့်ဖြစ်ပေါ်နေတဲ့ပပေါင်းဆောင်ကအကြက်အတဲတွေကိုကူညီဖြည့်ရှင်းပေးဖို့ EU နဲ့ ASEAN တို့ကဆောင်ရွက်မဲ့နှစ်ဆတိုးကြိုးပမ်းမှုတွေမှာ NUG အနေနဲ့အတူတကွပူးပေါင်းဆောင်ရွက်ဖို့အသင့်မဲ့လို့လည်းအသိပေးထားပါတယ်မြန်မာအရေးနဲ့ပတ်သက်လို့အခုအချိန်မှာအမေရိကနဲ့တခြားသောနိုင်ငံတကာမိဖက်အဖွဲ့အစည်းတွေဟာလစ်လူမရှုဘဲကြိုးပမ်းအားထုတ်မှုတွေထင်သာမြင်သာရှိနေပေမဲ့အာဆီယံကလူသိရှင်ကြားထုတ်ဖော်ပြောဆိုဖို့ကိုယ်တော်တွန့်ဆုတ်နေတာဟာစဉ်းစားစရာပါပဲမြန်မာအရေးဟာဒေသအတွင်းရဲ့အရေးကိစ္စပဲဖြစ်ပြီးဒေသအတွင်းဒီမိုကရေစီအရေးနဲ့လူ့အခွင့်အရေးလေးစားလိုက်နာမှုတွေအပေါ်တက်ရောက်မှုရှိနေတဲ့အချိန်မှာအာဆီယံအနေနဲ့ငြိမ်သက်မနေတင်ဘူးလို့ထင်မြင်မိပါတယ်အာဆီယံအနေနဲ့မြမအရေးနဲ့ပတ်သက်လို့ကြိုးပမ်းမှုတွေရှိခဲ့ရှိနေပေမဲ့လည်းပျော်ပါလောက်တဲ့အရေးကိုမသွားနိုင်သေးတာတွေ့နေရပါတယ်။မြမပြည်သူတွေအနေနဲ့မြမအရေးကိုပြည်ရင်းရေးအနေနဲ့ယူဆပြီးကိုအားကိုကိုကြိုးပမ်းမှုတွေရှိနေရကြောင်းအခုအချိန်မှာနိုင်ငံတကာရဲ့ထောက်ခံအားပေးမှုတွေရရှိလာခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့အာဆီယံရဲ့မြမအရေးကြိုးပမ်းမှုတွေကတော့အားရလောက်စရာမရှိတာတွေ့ရပါတယ်။ဒီဇင်ဘာ19ရက်နေ့ကထုတ်ပြန်ခဲ့တဲ့အန်ကြည့်ရဲ့ထုတ်ပြန်ချက်ထဲကတောင်းဆိုမှုတွေဟာအရေးကြီးတဲ့အချက်တွေဖြစ်ပါတယ်။ဒေတာတွင်နိုင်ငံတွေကဝိုင်းဝန်းကူညီမှသာတခြားသောနိုင်ငံတကာအဖွဲ့အစည်းတွေရဲ့လှုပ်ဆောင်ချက်ကထိရောက်အောင်မြင်မှာဖြစ်ပါတယ်။နှစ်နှစ်နီးပါးကြာပြီဖြစ်တဲ့ຫນွေဦးတော်လန်ရေးကာလဟာအချိန်အတိုင်းတာအဖြစ်မကြာသေးဘူးလို့ပြောနိုင်ပေမဲ့စကောက်စီရဲ့အကြမ်းဖက်မှုဒဏ်ကိုခံစားနေရတဲ့မြန်မာပြည်သူတွေအတွက်ကတော့တရက်ဆိုဆိုသလောက်ဒုက္ခတောထဲမှာအသက်ရှင်နေရတာဖြစ်ပါတယ်။ဒီလိုပြည်သူတွေရဲ့ဒုက္ခကိုကိုချင်းစာပြီးအတိအမှတ်ပြုပေးဖို့ဒေသအတွင်းအဖွဲ့အစည်းဖြစ်တဲ့အာဆီယံနိုင်ငံတွေမှာအဓိကတာဝန်ရှိနေရဖြစ်ပါတယ်။မြမအရေးနဲ့ပတ်သက်လို့တောင်းဆိုမှုထုတ်ပြန်မှုအဟောင်းတွေကအလုံးမဖြစ်ဘူးဆိုတာအာဆီယံအနေနဲ့သိသင့်နေပြီဖြစ်ပါတယ်။ဒေသအတွင်းငြိမ်းချမ်းတည်ငြိမ်ရေးနဲ့ဒီမိုကရေစီအရေးလူ့အခွင့်အရေးတွေကိုချိန်ချောက်နေတဲ့စစ်ကောင်စီအပေါ်ဆက်လက်ညှာတာပြီးပျော့ပြောင်းနေအောင်မယ်ဆိုရင်တော့အာဆီယံအနေနဲ့နိုင်ငံတကာမျက်နှာစာမှာအရှက်ရစရာအခြေအနေနဲ့ဆက်လက်ကြုံတွေ့နေရအောင်မှဖြစ်တဲ့အကြောင်းတင်ဆက်လိုက်ရပါတယ်။